မင်္ဂလာပါခမညကနေ့တိဆက်ပေးခြင်းတဲ့အကြောင်းအရလေးကတော့မြမသမိုင်းမှာထင်ရှားကြော်ကြခဲ့တဲ့စិတ္တူကြီးမဟာဗန္ဓုလအကြောင်းပဲဖြစ်ပါတယ်ခမစិတ္တူကြီးအကမဟာသီနာပတိတဒုတ္တမမဟာဗန္ဓုလသည်ဘုရောဖုရားနှင့်ဗတ္တိတော်မင်းတို့လက်ထက်တွင်ရော့ရော့ချွတ်ချွတ်တတ်ဆော့ကျူပန်းအမှုတော်ထမ်းခဲ့သောမြမစិတ္တူကြီးဖြစ်သည်ငယ်ရည်စင်းတွင်မထင်ရှားသောအမျိုးအနွယ်မှ ပွားမြင့်လေးကစားစွန့်ဤတတ္တိလौလဝိဒိယကျူသောဆော်ရွက်မှုတို့ကြောင့်နေမျိုးဟုသောပွဲထို့ပြင်အေရှိမင်းသားတို့သာရောက်ခွဲရှိသောစစ်သူကြီးဘွက်ကိုပါကြီးမြတ်ခံရသည်ဖြစ်သည်မဟာမနုလတိပထမအင်္ဂလိပ်မြန်မာစစ်တွင်သူကြောက်ဆုံးသည့်အထိစစ်တင်နာပတိအဖြစ်တော်ဝင်ထမ်းဆောင်ခဲ့သည်မဏိပူရာနှင့်အာတန်တို့ကိုနေမြေချက်ထွေရန်ဟူသော ကိုယ်ပုံမင်းဆက်၏မူဝါဒတွင်ဗန္ဓုလသည်အဓိကပုဂ္ဂိုလ်ဖြစ်ခဲ့ပြီး၎င်းမူဝါဒသည်နောက်ဆုံးရလအဖြစ်စစ်မက်ဖြစ်ပေါ်ခဲ့ပြီးမင်းဆက်ကစက်တင်ကျဆုံစေခဲ့ခြင်းဖြစ်သည်မိသုတ်ဝင်းဖြစ်စေစစ်ပွဲတွင်ကျဆုံခဲ့သောဘုချုပ်ကြီးအားအင်္ဂလိပ်ကသူ၏ခုခံတိုက်ခိုက်မှုအတွေ့မြန်မာတို့မျိုးသားလုံးမှသူရဲကောင်းအဖြစ် จิตตกอบอยู่จาติยะนี่တွင်ใต้ปีแห่งတွင်ชีอถิญชาสงดอเนียอจุกูตู่อาอซวยปิริอมิเปทาจาติเงบวะอมะมนุละเงมีหมอยิโกอุปบดอเนษณีดอญีโรอีตะมะญะลุยะตะมิตระซูมาตะอุอภิบุฑฺเฑลินมยุนะงะเปญยอเด6เยโนเวมบรา 2982ခုနှစ်တွင်မွေးဖွားခဲ့သည်ထိုခေတ်အခါကညမာယောက်ျားလေးတို့၏ delay ထုံးစံအားဓမ္မောရစ်သည်ဒေသတွင်ရှိဘုရားဘာသာဖိုးကြီးចောင်းတွင်ပညာသင်ကြားခဲ့သည်ဖောက်ကင်းကွယ်လွန်ပြီးနောက်ငယ်စဉ်ဘဝမှာပင်သူသည်အစောပိုင်းတာဝန်များကိုထမ်းဆောင်ခဲ့ရသည်မိခင်၏အတူလက်တော်သေးတွင်အလိုလိုရပြီးသူ၏ဤအငယ်ငယ်ယောက်ဖြစ်သောမောင်အေးမောင်မြနှင့် သူဤညမအငဲဖြစ်သူမတော်တုကိုကြိရှုဆောက်ရှောက်ခဲ့သည်တောင်ဝံထန်းဆောင်ခြင်းသူဤငွေဘဝနောက်ပိုင်းတွင်မဟုတ်ရသည်ဒီပယင်းဇာတိဖြစ်တော်အိရှိမင်သာတသူမင်းစောဤတောင်ဝံတတ်မတော်ကြီးနိုင်အနှိမ့်ဆုံးအစေအစေပါအဖြစ်တောင်ဝံထန်းဆောင်ရာအတွဲ नौ တွင်မင်းနေပြီတော်ဖြစ်လာမီအမရပူရသူရွှေ့ပြောင်းခဲ့သည် မောရည်သည်လင်းမြန်စွာဖြင့်ရတုများတိုးလာပြီးပထမတွင်တတို့မေစောဤလက်အုပ်ပြီးနောက်တွင်288ခုနေ၌အေရှိမင်သာအဖြစ်ဆက်ခံသောသူဤသားဖြစ်သူစကိုင်းမင်သာလက်အုပ်တွင်အမှုထမ်းခဲ့သည်သူသည်ဒီပယင်းမြို့ဤပရမောဥဇုသောမြို့သာဖြစ်လာခဲ့ပြီးနောက်သုံးနှစ်အကြာတွင်အလုံးမောရွာဤမြို့သာဖြစ်ခဲ့သည်မဏိပူရာ မဟာမနုလသည်သူဤအရှင်သခင်ဖြစ်သူစကိုင်းမင်းသားသည်ဗဂျီတော်မင်းအဖြစ်1839ဇွန်လတွင်မြမတီနန်းကိုစိုးဆက်ပြီးနောက်စစ်သေးနာပတိဖြစ်လာခဲ့သည်မဟာမနုလဤစစ်သေးနာပတိအဖြစ်ပရမအူဆုံးအဓိကကြသောစေရဆိုင်ရာတခိုက်မှုများမှအမြောက်အမြဲမဏိပူရတွင်ဖြစ်ပွားခဲ့သည်အနောက်ဘက်ရှိနိုင်ငံအငယ်မှ 2856ခုနှစ်ကလေးကပုဂံထကြွသူများထိမ့်သိမ့်ထားသည့်နိုင်ငံဖြစ်ပြီး2833ခုနှစ်အချိန်ကပင်ဘုရောဖျားမင်းတေယဝင်းတက်ခိုက်သေးယူသည်သတည်းအစောပိုင်း6နှစ်ခန့်မြမတို့ကနတ်တင်ပေးခဲ့သောမဏိပူရရာဇာမကြီးဆင်သည်လောက်ခံဘရင်များကပြုလုံရန်တော်ဝင်ရှိသည့်အတိုင်ဘရင်အသက်ဤနတ်တက်ပွဲခမ်းနားကူမတက်ရောက်သည့်မြတ်သမကာ တန်ယုံမတစေလက်ဆောင်ပန္နာသက်တခြင်းကိုမပြုလုပ်ခဲ့သည့်အတွက်ဗဒ္ဒီတော်သည်စစ်စင်ရည်အတွက်ဖွစည်ထားသောတက်ကိုမဏိပူရအားပြန်သိယူရန်ဆီလောက်ခဲ့သည်1839ခုနှစ်အောက်တိုဘာလတွင်မဟာမန္တုလသည်မြမစစ်တပ်များ၏စစ်ကဲတပ်မှုချုံအဖြစ်မဏိပူရကိုကျူးကျော်ခြင်းတွင်ဥဆုံခဲ့သည်သူသည်ချီလင်းတပ်သားအယောက်9000နှင့် မြေတပ်သား900ခုအမိတ်ပေကော့ကဲခဲ့ပြီးတဲ့နောက်မှဗိုလ်ချုပ်ကြီးနေမျိုးသူရမင်းလှနွယ်ထာဤချီလင်းတပ်သား2000နှင့်မြေတပ်သား2500လိုက်ပါခဲ့သည်မဏိဘူရလူမျိုးများသည်သူတို့၏မြို့တော်အနီးတွင်ခတ်တတ်ကိုတိဆောက်ထားသည် ဘိနဖက်တွင်မြင့်မာသောတောင်များနှင့်ဝန်းရံထားပြီးဂျန်တစ်ဖက်တွင်တောက်တင်သောသစ်သားဝန်းကြားများဖြင့်အခိုင်မာပြုလုပ်ထားသောခန္ဓာသည်မထုဖောက်ဝင်နိုင်လုနီးပါးရှိသည်ဟုဆိုကြသည်။မဟာ반ฑုလသည်အထုတတ်သားများကိုစေလောက်ခဲ့ပြီး၎င်းတို့သည်ညဘက်တွင်တောင်များကိုဖက်တဲ့၍ဂိတ်များကိုချိုးဖျက်ဖွဲ့ပြီးဗမာများကိုခတ်တတ်နှင့်မြို့တော်ကိုဝယ်ရောက်သိပိုင်ရန်ခွစ်ပြခဲ့သည်။ ရာဇာမကြီးစင်သည်သူ၏အကြီးကိုတော်သူချောကျစ်စင်အုတ်ချုပ်တော်အိနီးချင်းနိုင်ငံဖြစ်သည်ကချာတို့ထွက်ပြေးသွားခဲ့သည်ထိုရရစ်တော်ဆစ်စေရီသည်သူ့အားကြောက်ကြစီခဲ့သည်ဘေးမင်းမြတ်သည်သူ့အားနေမျိုးသူရရဲခေါင်ဘွဲ့ကိုချီးမြှင့်ပေးအပ်ခဲ့သည်အနေရပြည်နောက်တွင်မြမတို့သည်မဏိဘူရတွင်မျိုးစုတ်တက်ကိုထားခဲ့ပြီး၎င်းကိုရှိလျသောချင်းတွင်းမြေအထုပ်ပတ်အစီစဉ်ဖြင့် ကိုယ်ထားခဲ့သည်အာသန်မဏိပူလာကတုပင်အာသန်သည်ဘူရိုဖေယသီနှံစုဆောင်းခြင်းနောက်ပိုင်းတွင်သိပ္ပိတ်ထားခြင်းများမှတခုဖြစ်သည်မြန်မာတို့သည်1819မလတွင်အွမ်းတိုင်ပြည်ကိုပထမဦးဆုံးကျူးကျော်ဝင်ရောက်ခဲ့ပြီးရုပ်သေးပရင်တယောက်အဖြစ် ချန်ထရာကန်တဆင်ကိုခတ um ်အပ်ခဲ့သည်မြမစစ်တပ်များနိုင်ငံအတွင်းမှာထွက်ခွာပြီးနောက်မကြာမီတွင်ရုပ်သိမ်းပေးရင်မှာနတ်ချခံရပြီးဘုဒ္ဓေါဖျားမင်း ဥဆုံချိနောက်ဆုံးနေ့ရက်များတွင်1819ခုနှစ်အစောပိုင်းတွင်မြမာတပ်များကိုပြန်လာစီခဲ့သည်။မိသိုဝင်ဖြစ်စဉ်1823ခုနှစ်တွင်ရုတ်တရက်ပင်ဘ리티ရှတို့ထံတွင်ပြောင်းလဲ၍တစ္ဆာခန့်ချင်းဖြင့်ဗမာတို့ကိုစစ်ချင်ခဲ့သည်။ဘော့ဂျီတော်မင်းသည်နောက်တဖန်ဘန္နုလအာအာတန်တို့ပြန်လဲသေးယူရန်စီလှောက်ခဲ့သည်။1823ခုနှစ် ဖြစ်ပေါ်လာတွင်အယောက်200ရှိသောမြမစိတ္တဒတ်သည်ဟူကောင်းတောင်ကြားတစ်လျှောက်ရှိအလကောင်းတို့၏မြောက်ဘက်ဆောင်အကျဆုံးခတ်တတ်မြမနေ၍နင်းထူတတ်သောတောင်တန်းများကိုဖျက်ညော်ပြီးအာသင်ကိုခြစ်တတ်ကြသည်တနည်းခွဲဏိဘာမြကဘာပေါ်ရှိအခက်ခဲကြမ်းတမ်းဆုံးသောမြေအနေထားအချို့တွင်ပြင်းထန်ထန်တိုက်ပွဲများဖြစ်ပွားပြီးနောက်ဆုံးတွင်မြမတက်များသည်ချန်ထရာကန်တဆင်းနှင့် อาทันสิตัตกุ1822กุเน7หล่าတွင်အนายရခဲ့ပြီอาทันအားစစ်တက်ဘရင်အကန်ချုပ်အုတ်ချုပ်မှုအောင်တွင်မြမနေပတ်တစ်ခုအဖြစ်တတ်တွင်းခဲ့ကတတ်တန်း2600ရှီကြခဲ့တော့ဟွာနန်းတော်ကတချိန်တည်းနှင့်အလုံအတွက်အစုံသတ်စီခဲ့သည်အရေးနေခဲ့တော့อาทันလူမျိုးပရင်သည်ဗြိတိရှားပိုင်တဲ့နယ်မြေဖြစ်တော့ဘင်္ဂလားနယ်သူတည်ထွက်ခဲ့သည် မန္တုလာဤတောဆုပ်ချက်ဖြစ်တော်ထပ်ပြေးတေးဆောင်နေသည့်ဘရင်လက်နေချရန်ဆိုသည်ကိုမိတိရှာတို့အနေဖြင့်အလစ်လျူရှုခဲ့ပြီး၎င်းအစာစစ်ကူတတ်စိတ်များကိုအနေချခံတတ်များသူသိလောက်ခဲ့သည်မဟာမန္တုလာသည်ဘိုးချုပ်ကြီးမဟာတိလဝအုပ်ချုပ်သောစစ်သားအယောက်၂000ပါဝင်သည့်မြို့ဆုပ်တက်ကိုထားခဲ့ပြီးအင်းဝသို့ပြောင်းခဲ့သည်တတို့မဟာမန္တုလာဘုက္ခုရရှိခဲ့သောမောက်ရစ်သည် အာတန်ကိုအောင်နိုင်ပြီးနောက်ပိုင်းမှာစတ်တင်၍သူ့အားထုတ်ွက်သို့သိစေခဲ့ခြင်းဖြစ်သည်ပထမအင်္ဂလိပ်မြန်မာစစ်ပွဲ၁၈၂၂အရောက်တွင်မဏိပူရာနှင့်အာတန်ကိုအောင်နိုင်ခဲ့ခြင်းများသည့်ဗြိတိရှ်ဧရိယာနှင့်အဝနေပြည်တော်တို့အကြားရှိရှီလျာသောနန်နမိတ်ကိုဖြစ်စေခဲ့သည် ကလက္ကတ no ားတွင်အခြေစိုက်သောဗြိတိရှ်တို့တွင်နမ်မီဒီတအပေါ်၌၎င်းတို့ကိုယ်ပိုင်အေဂျင်စီများရှိပြီးမဏိပူရအာသန်နှင့်ရခိုင်တို့ရှိဗိုလ်ကန်ထကြွသူများကိုအတဲ့တေရအထောက်ပံ့ပေးကြသည်ကလက္ကတားတည်ကချားနှင့်ရေရှ်တို့ကိုဗြိတိရှ်ထိမ့်သိမ်းထားသောနိုင်ငံများဟုတစ်ဖက်သက်ဂျီညာခဲ့ပြီးတပ်များဆီလောက်ခဲ့သည် ပြည်ထ iasa ဘိုင်နယ်မြေမှာလက်တတော်ရရှိထားသည့်နယ်မြေများအတွင်သို့နေဆက်ဖြတ်ကျော်၍စီးနေတက်ခိုက်ခြင်းများနှင့်ဩဇာလွှမ်းမိုးမှုစက်ဝန်းများသည့်ဗမာမျိုးကိုဆိတ်ရှုပ်ထွေးစေခဲ့သည့်စစ်ပွဲသည်ရှောင်လွဲ၍မရနိုင်ကြောင်းတေချာပြီးနောက်တွင်ဘဒုလသည် ဒီဒိရှာကိုဆက်ကျင်၍သုဇစ်စင်နောယမူဝဒအီအ धिक ထောက်ခံသူတူဖြစ်လာခဲ့သည်မန္တုလသည်ဗတ်ဂျီတော်နန္တော်တွင်ဆက်လိုလာသောအုတ်စုဤဒစိမ့်တစ်ပိုင်းဖြစ်ပြီးထိုအုတ်စုတွင်မိဖုရားမေနုနှင့်သူမ၏အကစလိန်မင်းသားကြီးတို့လည်းပါဝင်သည်ပြည့်ပြတ်သက်သာအောင်မြင်ခြင်းသည်အင်ဝနေပြည်တော်ကြီးအား၎င်းဤအနောက်ဘက်အင်ပါယာအထက်ဒူလာချင်းများကိုအာလကန်မဏိပူရာ အဒန်ကချားနှင့်ဂျေရှာတို့တွင်ခိုင်မာတောက်တွင်ဘင်္ဂလားရှိပိုင်ကိုပြေးပိုင်ရန်အခွင့်ရေးရှိနိုင်ပြီဖြစ်ကြောင်းကိုယုံကြည်ခဲ့သည်။1824ခုနှစ်ဇန်နဝါရီလတွင်ဗရုလသည်သူ၏ထိတ်တံဒုတိယအကြိမ်မြားမှတယောက်ဖြစ်သောတိုးတီတီမဟာဦးဇနကိုကချားနှင့်ဂျေရှာတို့တပုံများကိုတိုက်ထုတ်ရန်စီလှောက်ခဲ့သည်။ဗြိတိရှားတို့မှ၎င်းတို့၏ ကိုပိုင်တက်ကိုမြမာတို့နဲ့ကြာရင်ရင်ဆိုင်တွေ့စီရန်စီလုပ်ခဲ့ပြီးအကျိုးဆက်အားဖြင့်နှစ်ဦးနှစ်ဖက်အကြားတွင်ပရမအူစွာရင်ဆိုင်တိုက်ခိုက်မှုများဖြစ်ပွားခဲ့သည့်စစ်ပွဲသည်ရခိုင်၌နေဇာရင်ဆိုင်တိုက်ခိုက်မှုများဖြစ်ပွားပြီးနောက်၁၈၂၄ခုနှစ်မတ်လ၅ရက်တွင်တည်ယဝင်ဖြစ်ပွားခဲ့သည့်အနောက်ဘက်ခြမ်းစစ်နယ်ဝွန်မြမတပ်မတော်တွင်စစ်ဒင်နာပတိဖြစ်သည့်နှင့်အညီမဟာဘန္ဓုလဟိ ကိုယ်ပိုင်ကောက်ကဲမှုအောက်တွင်ရှိသောတတဒတ်ပေါဝင်စုစုပေါင်းလူအရေအတွက်1000နှင့်မြဲပေါင်း500ရှိသည်တိုင်းပြည်အကောင်အဆုံးဖြစ်သောတိုက်ရင်12ခုပြေထောက်ပတ်ပေးထားသည်သူဤဘို့ချုပ်ကြီးများသည်တိုင်းပြည်ဘွဲ့ရစိတ်ကြီးမြတ်ခိုင်ထာရသောလူများဖြစ်သည်ဆလင်မင်းကြီးနှင့်ဒညာဝဒီဝန်သူနှင့်တောင်ငူမြို့စားများတို့ပါဝင်သည် ဗန္ဓူလာဤအစီစဉ်မှာဗီတိရှ်အူမျက်နှာစာနှခုတွင်တက်ခတ်ရန်ဖြစ်သည်အရှိတောင်ဘက်ပိုင်းရှိအာရကန်မ73နှင့်မြောက်ပိုင်းတွင်ကချားနှင့်ဂျေရှာတို့မှဆိုက်ဟတ်တို့ဖြစ်သည်ဗန္ဓူလာသည်အာရကန်ကိုကိုတိုင်ကော့ကဲနေစဉ်ဦးစနသည်ကချားနှင့်ဂျေရှာတို့ကိုကော့ကဲခဲ့သည်စစ်ပွဲအစောပိုင်းတွင်တိုက်ပွဲတွေ့ကြုံရစ်ကြဲသော ဗမာတပ်များသည်ဗြိတိရှားတပ်များကိုပြန်လည်တောင်းလှနိုင်ခဲ့သည်အဘဲကြောင့်ဆိုသောမဏိပူရာနှင့်အာသင်ရှိတောများတွင်စစ်စုနှင့်တခုနီပါးများတိုက်ခိုက်ခဲ့ကြသောဗမာများသည်ဥယျောပားတပ်များထိတတ်ခြင်းအတွင်ရှိန်လောက်သောအနောက်ရှဲဟုကိုဇောပြုသောမြေနေသားတို့နှင့်ပို၍ယင်းဤကြောင်းဝဲ့ပြီးသားဖြစ်၍ဖြစ်သည်ဇန်နဝါရီလတွင်ဦးဇနသည်ဗြိတိရှားတပ်များကို ကချားနယ်ဂျေရှာဒိုးတွင်အောင်းနိုင်ခဲ့ပြီဖြစ်သည်။မေလတွင်မြဝတီမင်းကြီးဥဆောင်တော်ဗမာတပ်များကဗြိတိရှ်အေရီးယားစစ်တပ်များကိုဗြိတိရှ်နယ်မြေအတွင်းရှိရမူးစစ်ပွဲတွင်အနိုင်ရလိုက်ခြင်းမှကာလကတ္တာတွင်အကြီးကျယ်တုန်လှုပ်ခြင်းကိုဖြစ်ပေါ်စေသည်။ထို့သောဗန္ဓုလာသည်ဝေါ်နှင့်အားမမြတ်အောင် သင်စာယံစံတော်မရှိ၍စစ်တကောင်းတို့ခြိတက်ခြင်းမပြုဘဲမြေ ए, ာ့ဝတီမှပင်ရက်ခဲ့သည်အကယ်၍ဗန္ဓုလသည်စစ်တကောင်းတို့ခြိတက်ခဲ့ပါကသူတတိမထာမိသောအချက်ငယ်ငယ်ရှိသည်၎င်းမှသူသည်ဤအခွင့်ရကိုယူနိုင်ခဲ့ပြီးကလကတ္တားတို့လမ်းကြောင်းမှပွေခဲ့လိမ့်မည်မြန်မာတို့သည်လက်နေချင်းကွာဟချက်ကြောင့်စစ်ပွဲတွင်မိသည့်အကြောင်းကြောင်းနှင့်မြတ် အောင်မြင်နိုင်ခဲ့မည်မဟုတ်ပါသို့တော်အကယ်၍သူတို့သည်ကာလကတားကိုချေချောက်နိုင်ခဲ့ပါကနောက်ပိုင်းညီချမ်းကြီးစစ်စက်ဆွေနှွေချင်းများတွင်ညီမတို့အနေဖြင့်ပို၍အလေးသာသောတမတ်ချက်များကိုရရှိနိုင်ခဲ့မည်ဖြစ်သည်ရန်ကုန်စ်ပွဲခက်ခဲကြံတန်းသောမြေမြန်အနေထားတွင်တိုက်ခိုက်သည့်အစားဗြိတိရှားတို့သည်မြမပင်မနည်းမီပေါ်တွင် တိုင်ပွင်ဆင်နွယ်ကသည်1824ခုနှစ်မေလ12ရက်တွင်လူအယောက်3000ကျော်ပါဝင်သောဗြိတိရှားစစ်သား9000နှင့်အေရိယာစစ်သား9000ကျော်ဗြိတိရှားရိဒတ်ဒတ်သည်ရန်ကုန်စစ်ကမ်းသို့ဝင်ရောက်ခဲ့ပြီးမြန်မာတို့ကိုအာအာသိစေခဲ့သည်မြန်မာတို့သည်ခြေဖြက်ထားသောမြေမှုကိုစစ်တုံးပြီးမြို့တော်ကိုအလော့ထားခဲ့က၎င်းအစားမြို့အပြင်ဘက် ရှင်းနောက်ဆမ်မိုင်းနီနာတတ်ကြတာသောနေရာများကအခိုင်မာပြုတ်လုံရန်ရွေးချယ်ခဲ့သည်ဗိုလ်ချုပ်ကြီးအာခီဘောခမ်ရဲဦးဆောင်သောဗြိတိရှားတပ်များသည်အခိုင်မာရှိပြီဖြစ်သောချီတဂိုဖိယားပရဝုဒ်တွင်တတ်ဆွဲခဲ့ကြသည်ဗြိတိရှားတို့သည်မြမအစ်တန်စစ်မီပြင်ကိုစတ်တင်၍ထိုးစစ်များဆင်ခဲ့ပြီး၁၈၂၄ခုနှစ် ဇူလိုင်လတွင်ရွှေတိဂုံမှ၅မြိုင်ကျော်ရှိကမာရွတ်စီတို့ဗမာတို့ကိုအောင်မြင်စွာမောင်းထုတ်နိုင်ခဲ့သည်။ရွှေတိဂုံကိုစက်တင်ဘာလတွင်ပြန်လည်သိယူရန်ဗမာတို့ဤကြိုးစားမှုများသည့်မအောင်မြင်ခဲ့ပါ။ဗတ်ကြီးတော်မင်းသည်အနောက်ဘက်စစ်မျက်နှာစာမှတပ်အကူလုံးသီးပါးကိုပြန်လည်ဆုတ်ခွာရန်အမိန့်ပေးခဲ့သည်။ဗတ်တူလာအားအာရကန်နှင့်ဘင်္ဂလားမှလကောက်ဦးဇနားအား အာတံကချာနှင့်ဈေးရှာမဟာလ गाव ပြန်လဲဆုတ်ခွာစီခဲ့ပြီရံသူကိုရံကုန်တွင်ရင်းဆိုင်စီခဲ့သည်မုတ်သူဤရသည်အလဲဖြစ်တော်ဩဂုတ်လတွင်ဗန္ဓုလနှင့်သူဤစစ်တတ်သည်ရခိုင်ရုံးမောက်ကိုကြော်ဖြတ်ခဲ့သည်ဘီယိမိမ့်မြတ်သည်စစ်တတ်ဤအမြင့်ဆုံးရတုအစစ်ဖြစ်နိုင်သည်အကမဟာဒေနာပတိဟူသောဘွက်ကိုဗန္ဓုလနှင့်ဥဇနနှအူးစလုံးကို ခြင်းမြင်ခဲ့သည်ဗန္ဓုလအာစစ်တောင်းမြို့သာအဖြစ်လဲခတ်အပ်ခဲ့သည်နိုဘาลတော်တွင်ဗန္ဓုလသည်ရန်ကုန်အပြင်ဘက်တွင်အေအာ300ရှိသောတပ်အစုဝေးကိုကော့ကဲခဲ့သည်ဗန္ဓုလသည်အေအာ300ရှိသောလက်နက်အင်အားအပြည့်စုံဖြင့်ပြည်ရှိတပ်ကိုထိတ်တဲရင်ဆိုင်ရှင်းပယ်နိုင်သည်ဟုယုံကြည်ခဲ့သည်ဗမာတို့သည်အရည်အသွေးအဖြစ်တားလွန်တော်လဲ300 တပေါင်းကွဲသာစစ်တုံးပြောင်းချောတဲ့နှက်မျိုးကိုကင်ဆောင်ခဲ့သည်ဗမာအမြောက်များသည့်မြောက်ဆန်အလုံးများကိုသာပစ်ခတ်နိုင်တော်လဲဗြိတိရှ်အမြောက်များမှာပုတ်ကွဲစေနိုင်တော်အမြောက်ဆန်များကိုပစ်ခတ်နိုင်သည်သူအာမတိစေခဲ့သောအချက်မှာဗမာများအနေဖြင့်တကျင်းတစ်ခါမျှမမြင်ဘူးသောကွန်ကရစ်ဒုံးကြီးလက်နက်ကတူ တေးဆန်းဆုံးသောလက်နေများကိုအစ်အွဲ့တွင်ပဒမဆုံအဖြစ်ဗြိတိရှားတို့သည်မကြသေးမီကမှရရှိခဲ့ခြင်းဖြစ်သည်သူဤလှုပ်သက်တန်းတွင်အကြီးဆုံးအမှားဖြစ်လာမည်ဗြိတိရှားတို့တတ်နေရာချတာခြင်းကိုထိတ်တိုက်တိတ်ခတ်ရန်အမိတ်ပေးခဲ့ခြင်းအား30နိုဝင်ဘာလတွင်ဗန်ဒူလာသည်ပြုတ်လောက်ခဲ့သည်အလွန်တော်လွန်သောလက်နေများဖြင့်ဗြိတိရှားတို့သည်ရှူဒဂုံခန္ဓာတွင်မြန်မာတို့၏ ယྱི་တောတက်ခိမှုများစွာကိုခံနိုင်ခဲ့ကြပြီဗမာဆက်သာထောင်ပေါင်းများစွာကိုတိုက်ဆုံးစေခဲ့သည်ဒီဇင်ဘာလ9ရက်တွင်ဒုံးကြီးလက်နက်များဖြင့်အထောက်ပံ့ပေးထားသောမြစ်ဓိဋ္ဌတ်များသည်စတင်၍အသာစီးရခဲ့ကြသည်ဒီဇင်ဘာ15ရက်တွင်ဗမာများသည်၎င်းတို့နောက်ဆုံးကြံရှိသည့်အခိုင်မာတပ်ဆွဲထားသောကုတ်ဂိုင်းမှမောက်ထုတ်ခြင်းခံခဲ့ရသည် နောက်ဆုံးတွင်ဗမာဆက်သာ3000အနက်8000သာပြန်လာခဲ့သည်ဓနုဖြူတိုက်ပွဲဘန္တုလာသည်အေယော်ဒီမြဝကြွံပေါ်ရှိရန်ကုန်မှသိမွေသောမြို့ငယ်တစ်ခုဖြစ်သည်ဓနုဖြူရှိသူ၏နောက်တန်းစစ်အခြေစခန်းသို့ပြန်ဆုတ်ခဲ့သည်ရန်ကုန်စစ်ပွဲတွင်အတွေ့ကျရှိသောလူမျိုးကိုဆုံးရှုံးခဲ့ရသောမြမစစ်တပ်သည်ယခုအခါ ဤအတူမျိုးစုံရှိသည်အယောက်တထောင်ခါအည်အတွက်ရှိပြီဘီမင်းမြတ်ဤအတော်ဆုံးစစ်သားတချို့ပါဝင်တော်လဲအများစုမှာလက်ကျက်တေချာထားခြင်းမရှိသေးသောသူများနှင့်လက်내တတ်သိင်ခြင်းမရှိသောဥပဒေအရစစ်မှုထမ်းရသူများဖြစ်သည်တက်လုံးခန္ဓာသည်မြေကန်နဖူးတလျှောက်တွင်တမိုက်ခတ်ရှိလေးရပြီ25ဘေးအမြော့မလျော့သောကျောင်းတက်လုံးရမများဖြစ်ပြုတ်လုထားသည် 2825ခုနှစ်မလတွင်အမြောက်တင့်ဒင်းပေါ်များပ ావ ဝင်သောရည်ရင်စုဖြင့်အထောက်ပတ်ပေးထားသည့်အင်အား4000စီးဗိဒိရှအင်အားကြီးတက်တက်သည့်ဒနုဖြူကိုတိုက်ခိုက်ခဲ့သည်ဗိဒိရှတို့သည်ပထမအခြေတိုက်ခိုက်မှုသည်အရင်းနှိမ့်ခဲ့ပြီးဗန္ဓုလသည်တံပြန်တိုက်ခိုက်မှုကိုချီလင်းရင်တတ်သားများမြင်းတပ်နှင့်တိုက်စင်69အကောင်တို့ဖြင့်ကျူးစာခဲ့သည် သို့သောဆင်များသည့်ဒုံးကြီးလက်နှင့်ပြကတ်မှုများကြောင့်ရှေ့မတိုးနိုင်ဖြစ်ပြီးမြင့်တတ်သည်လည်းအားပြိထာသောဗြိတိရှားဒုံးကြီးလက်နှင့်ပြကတ်မှုများကိုစတ်ကြင်၍ရှစ်တိုးရန်မဖြစ်နိုင်ကြောင်းကိုသိရှိခဲ့သည်အဗီလာတရက်တွင်ဗြိတိရှားတို့သည်ကြီးမာသောထိုးစစ်တခုကိုစတင်ခဲ့ပြီး၎င်းတို့၏လက်နက်ကြီးများဖြင့်မြို့ကူးစည်စည်းညက်ညက်ကြည်စီခဲ့ကမြမအရှိတန်စစ်မျက်နှာပြင်၏ နေရတိုင်းကို၎င်းတို့ဤဒုံကြီးလက်နဲ့မူယွာချခဲ့သည်။ဗန္ဓုလာသည်မော်တာအမြောက်ဆန်ထိမှရညစုံခဲ့သည်။ဗန္ဓုလာသည်သူဤအဆောင်အယောင်အပြည့်စုံဖြစ်သောရွှေရောင်တဝင်းဝင်းလက်နေသည့်ထီးအောက်တွင်နေ၍ခန္ဓာပတ်လည်ကိုရှောက်သွားပြီးသူဤလူများဤစိတ်ဓာတ်မြင့်တင်ပေးခြင်းသည်သူဤဘ ෝජ ုတ်ကြီးများဤတတိပေးချက်ဖြစ်သောသူသည်ရန်သူတဏှတ်အတွက် လလေဒဂူပြတ်မှတ်ဖြစ်မိဆိုသောအချက်ကစော့ပယ်ခဲ့ခြင်းဖြစ်သည်ဗန္ဓုလအသိဆုံးပြီးနောက်တွင်ဗမာတို့သည်ဒနုပြည်မှထွက်ခွာခဲ့သည်နောက်ထာဆယ်လကြာဖြစ်ပွားခဲ့ပြီးဗြိတိရှားတပ်များသည်တဖြည်းဖြည်းချင်းရှစ်တို့ချီတက်လာက နောက်ဆုံးတွင်အင်းဝမှ၄ရက်ခီချီတက်ရသည်ရန်ကုန်မြို့တော်သို့ရောက်ရှိခဲ့သည်၁၈၂၆ဖေဖော်ဝါရီလတွင်မြန်မာတို့သည်ရှုံးနိမ့်ခြင်းကိုလက်ခံခဲ့သည်ရန်ကုန်ဆောက်ချုံအရာအင်းဝရှိနန်းတော်မှဖျက်ပြပါတော့ကူသဘောတူခဲ့ရသည်တိဗြိတိရှားအာရကန်ရခိုင်ထိုင်းနေစီရယ်ဒနင်းတအီမဏိဘူရနှင့်အာတန်တို့ကိုပေးအပ်လိုက်ရသည် ကချားနယ်ဂျေရှာရုဂူဗြိတိရှ်ပိုင်တဲ့နယ်မြေများဖြင့်တိမတ်ပြื่อยရသည်၃ရော့ကြီးငွေပေါင်းစတလင်တတန်းကို၄ရေခွဲပြီးပေးရသည်အင်္ဂလိပ်မြေမာပရမအစ်စ်ပွဲသည်ဗြိတိရှ်အေရီးယားတမိုင်းတွင်အရှိကြဆုံးနှင့်တန်ဖိုးအကြီးဆုံးစစ်ပွဲဖြစ်သည်ဥယောပနင်းအေရီးယားစက်လာ၁၉၀၀နှင့်အတူပို၍မြင့်မာသော အဋိကျအပြည့်အလွန်မြင့်မားလူနီပါအည်အတွက်ရှိသည်မြန်မာစစ်သားများတိတ်ဆုံးခဲ့သည်ထိုတိုက်ပွဲစဉ်တွင်ဗြိတိရှ်တို့အားမြည်သည့်နေရာတွင်မဆူစတာလင်ပေါင်း9တန်းမှာအကြမ်းအပြည့်2006ခုနှစ်တွင်မီဂါဒေါ်လာ78.5ဘီလီယံစတာလင်ပေါင်း73တန်းအထိကုန်ကျစေခဲ့ပြီ 283ခုနေတွင်ဗိတိရှာအေရီယာတွင်စိုးရသောစစ်ပွဲကတ်ဆိုင်မှုတခုကိုဖြစ်စေခဲ့သည်ထို့သောမြန်မာတို့အတွေ့မူအီရယာသည်သူတို့ဤလွတ်လပ်ရေးအဆုံးသတ်ခြင်းတကဲ့အဆောက်ဖြစ်သည်ဗိတိရှာအေရီယာအတွင်းကြောက်စရာကောင်းခြင်းကိုတူတောင်းသောအချိန်ကာလတခုဖြစ်စေခဲ့သောတတိယဗမာအင်ပါယာသည်တတိယရောက်ရောက်မပီစီခဲ့ဘဲ အကြီးအကျယ်ထိခိုက်ပျက်စီးခဲ့ကမြေဒိရှာအေရီးယားကြီးအရှိပိုင်းရှစ်တန်းဆစ်မျက်နှာပြင်ကိုချေချောက်မှုတကွအဖြစ်ရှိနေနိုင်တော်မီမဟုတ်ပါဗမာတို့ကထိုအချိန်ကပင်ဥရောပ၌ကြီးမားသောငွေဗမာနာဖြစ်သည်ကြီးမားသောရွှေကြီးငွေပေါင်တန်ထိုနောက်အမေရိကန်ဒေါ်လာ၅တန်ကိုပြန်လဲပေးဆက်စည်းခြင်းဖြင့်နှစ်ပေါင်းများစွာနှိမ့်နှင်းထားခဲ့သည် ဗြိတိရှားတို့သည်အလွန်အရာခြိနဲ့နေပြီဖြစ်တော့ဗမာတို့အပေါ်တွင်နောက်ထပ်စစ်ပွဲနှစ်ကြိမ်ပြုလုပ်ပြီးတနိုင်ငံလုံးအား1885အယောက်တွင်ဝါမျိုးသိပိုက်ခဲ့သည်။အမွေအနှင်းမဟာဗန္ဓုလာသည်ဗြိတိရှားကိုရှင်းပြရသေးသည့်သူ၏တတိယကြောင့်မြမသမိုင်းတွင်အကြီးအကျယ်စူးမှုနေရာယူသည်ဗန္ဓုလာ၏ကြီးကျယ်သောခေါင်းဆောင်မှုကြောင့် အင်္ဂလိပ်မြန်မာစစ်ပွဲသုံးခုအနက်ပထမအင်္ဂလိပ်မြန်မာစစ်ပွဲတွင်သမာတို့သည်တိုက်ပွဲဝင်ခြင်းကိုဆောင်ရွက်နိုင်ခဲ့သည်မြန်မာတို့သည်ဗန္ဓုလာဤနှုတ်ဆုံးစကားများမှာကျွန်တို့တို့သည်တိုက်ပွဲတွင်ရှုံးကောင်းရှုံးမည်ဤအရာသည်ကျွန်တို့တို့၏ကကြမာဖြစ်သည်ကျွန်တို့တို့အကောင်းဆုံးတိုက်ခိုက်ကြပြီကျွန်တို့တို့၏အသက်များကိုပေးဆပ်ကြမည်မိသို့ပင်ဖြစ်စေတတိနှင့် တိုက်ခိုက်မှုစွာဤကိမတ်သည့်အတွက်တိုက်ပွဲရှုံးရခြင်းကြောင့်ကိုတို့ခါမဲ့ခြင်းနဲ့အရှက်ရခြင်းကိုကျွန်ုပ်မခံစားနိုင်ပါမြန်မာတို့တိုက်ပွဲရှုံးရခြင်းမှာတို့တို့ဤအကြီးကဲတပ်မှုချုပ်ကဆုံရှုံရခြင်းကြောင့်ဖြစ်ကြောင်းတို့တို့အားတဘောပုတ်ပါစေဤအရာသည်အမြဲတီးရှိနေမည်မြန်မာတို့၏တိုက်ခိုက်မှုစိတ်ဓာတ်ကိုတတ်သိပြလိုက်မည်ဖြစ်ပြီးအိင်းဒီချင်းနိုင်ငံများအလယ်တွင် ကျနတို့တိုင်းပြည်နဲ့လူမျိုးကြီးကိုသိခါနဲ့ခန္ဓာเทพဝခြင်းကိုပို၍ပြည်စုံလိမ့်မည်ဖြစ်သည်။တနည်းအားဖြင့်ဆိုရတော့မဏိပူရနဲ့အာသန်နေဖြစ်နိုင်ွယ်မရှိတော့။အောင်နိုင်မှုများကိုဥတည်စေခဲ့သည့်ရန်သူကိုထိတ်တိုက်ရင်ဆိုင်ရန်တကက်တတ္တိနှင့်ရဲရင့်သောစစ်နီဗျူဟာများကိုအသုံးပြုခြင်းသည်ဆက်စုနှင့်တခုမြအစောပိုင်းကသာနပိုဒိယန်၏ စစ်တပ်ကအနိုင်ရခဲ့သောအလွန်ကောင်းမွန်သည့်လက်နေများတက်ဆင်ထားပြီးကဗာကသေပိုက်ဆူမှုထားသည့်ဗြိတိရှားတို့ကိုစัจเจသည့်သူဤအကျိုးပစ္စည်းရာပစ္စည်းချောင်းကိုတတ်တည်ပြခဲ့သည်သူသည်ထင်ပေါ်ကျော်စောတော်လည်းအလွန်တားလွန်သောဗြိတိရှားလက်နေများကရင်းဆိုင်ရာတွင်နှီးပြူဟာများကိုကြောင်လဲရန်ပြက်ွက်ခဲ့သည် ပြောက်ကြြပြုဟာသို့မဟုတ်နီးပြူဟာအဲ့တဲ့များကအတော်ပြုတ်ချင်းအားစဉ်းစားရန်သူပြက်ွက်ခဲ့သည်အကဲရွေ့သူသည်ပြောက်ကြားစနှင့်နီးပြူဟာကိုလက်ခံကြက်တုံခဲ့ပါကစစ်ပွဲဤနောက်ဆုံးရလသည်ပြောင်းလဲမှုရှိခြင်းရှိမည်ဖြစ်တော်လဲတမတ်ချက်များမှနည်းငယ်ရော့ပေါက်တက်ညာကတက်ညာနိုင်မည်ဖြစ်သည်လူကြိုက်များခြင်းနှင့်ထင်ပေါ်ကျော်စောခြင်းဗန္ဓုလာဤအောင်မြင်မှုများသည် ချွန်ကျင်ပြီးအတွေ့အကြုံရင့်ကျက်သောဒုတိယအကြီးအကဲများဖြစ်သည့်မဏိပူရာတိုက်ပွဲတွင်ဗိုလ်ချုပ်ကြီးနေမျိုးသူရာမင်းလှအော်ရထာနှင့်အာသံတိုက်ပွဲတွင်ဗိုလ်ချုပ်ကြီးမဟာသီလဝရတို့နှင့်အတူပေါ်ထွက်လာခဲ့သည်။ထို့ပြင်တိုင်းပြည်တွင်လူသိများပြီးပို၍အောင်မြင်သောဗိုလ်ချုပ်ကြီးများဖြစ်သည့်မန်ချူးကျင်းမင်းဆက်1969ခုနှစ်တွင် တထောက်969ခုနှစ်များတွင်ကျူကျော်ဝင်ရောက်မှုများကိုအနိုင်ရခဲ့သောဗိုလ်ချုပ်ကြီးမဟာတိဟသူရာတထောက်968တွင်အယုဒ္ဓယမင်းနေပြည်တော်ကိုအစိမ့်စိမ့်မောင်းမပြု괴စီခဲ့သည့်ဗိုလ်ချုပ်ကြီးမဟာနော်ရထာနှင့်ဗိုလ်ချုပ်ကြီးနေမျိုးတိဟပတိသို့မဟုတ်၁၆ရာစုတွင်အရှိတဝါရှာ၏ အနောက်ပိုင်းပင်မနယ်မြေတော်များများကသိပိုက်ခဲ့သည့်စစ်သည်ဘရင်ဘေးနောင်မင်းတရားကြီးတို့ဖြစ်သည်အထိုင်းအမတ်များဗန္ဓုလအသိန်းသည်မြမမူလာဒန်းနှင့်အလယ်ရန်ဂျောင်းတိုင်းရှိဂျောင်းသားများအားလုံးဖြင့်ဖက်စီထားသည်ဂျောင်းသားအသိန်းလေးသိန်းအနက်မှတတ်သိန်းဖြစ်သည် အချာအသင်သွင်းမမြမရယဇုံရင်အကြီးကျယ်ဆုံးသောဘယင်မြောင်ကိုအစွဲပြု၍အမိပေထားခြင်းဖြစ်သည်ကျစစ်သားအသင်ဘယက်နာဝအသင်အလောင်းဖျားအသင်တို့ဖြစ်ကြသည်မြမပီရှိထေရှာဆုံးသောနေရာအချုပ်မှာတိုက်ပွဲတွင်ကြောက်ဆုံးခဲ့ကြသောဘုထုတ်ကြီးမြောင်ကိုအစွဲပြု၍အမိပေထားခြင်းဖြစ်သည် မဟာဗန္ဓုလလန်ရန်ကုန်မြို့လယ်တွင်အဓိကလန်ချောင်းကြီးလေးခုအနက်မှတစ်ခုမဟာဗန္ဓုလပန်းချံရန်ကုန်မြို့လယ်၌ဗဟုအချက်ချမဟာဗန္ဓုလပန်းချံလန်ရန်ကုန်မြို့လယ်တွင်လူသူလှုပ်ရှားမှုထူထပ်သောလမ်းနှင့်မဟာဗန္ဓုလတရားရန်ကုန်အရှိပိုင်းရှိတရားသည်စင်းတို့ဖြစ်ကြသည်ထို့သောအထက်ပေါ်ပြပါအမိများမှာရန်ကုန်မြို့အတွင်၌သာဖြစ်သည်ထို့သောအချောင်းမြို့ရွာတိုင်း၌ ဤသို့သောဂုပြုအမည်နာမများရှိကြသည် Jesus ထုဘတ်တင်ရှိပါတယ်ခင်ဗျာ